အာကြည့်နေအောက်ကနေမိမဲမိမဲသူတွေရှိနေမယ်ကြည့်နေဂလန်တိုက်ပြီးရောလေ20ပြည်တာ20ပြည်တာဘလဘနနစ်ရှိနေပြီလဲတော့ဘာလို့မေးနေမယ်ကြည့်မယ်စကူနဲ့20ကြားထဲမှာဘာဖြစ်သွားလဲတကယ်ပဲကြားပါတာဟာကြီးကိုဘာဖြစ်သွားလို့နိုးလာပြီးရော so fresh ပေါ့နော်မကျူးဖြစ်သွားတယ်တော့ဘာလို့တူတူပါပဲအေးနှစ်ကပြောတဲ့အတိုင်းပဲတစ်ကတူတူပဲ TNC ပဲကြော်လေအင်းစီရလေ session နေခရေရကိုကိုလူကြီးတို့တတ်မှတ်ထားတာလေဘာလို့ဆိုတတ်မှတ်ထားရဆိုတော့အားလုံးအမြင်မှာတော့အင်ဘော်ကလေးပေါ့ဘာလို့လဲဆိုတော့အင်ဘော်ကလေးပေါ့ကလေးလေးပေါ့ဒါပေမဲ့အင်းစီကကြတော့ဟိုဟာလန်ဒန်မှာကြီးပြင်းလာဆိုတော့လေအသက်16နှစ်ဆိုလို့ရှိရင်ကိုလေဟိုပြောမယ်ဆိုအကြာကြီးလိုရနေပြီပေါ့နော်အကြာကြီးလိုရနေပြီအင်ဘော်ကနေဆင်းလို့ရပြီအဲ့လိုလုခွင့်နေအများကြီးရှိရပေါ့နော်ဆိုတော့အသက်16နှစ်မှာကျတော့လုံးဝအကျွတ်ပေါ့ကားစားမအောင်လို့ရတယ်အဲ့လိုအကူဟောအဲ့လိုမျိုးပေါ့ဟို standard ဆိုတော့လေ16နှစ်နောက်မှာကိုကိုလေpressure အရင်ပေးတယ်ပေါ့ငါကြီးရတော့မယ်မကြီးချင်တဲ့ကြီးကြီးချင်တဲ့ကြီးဆိုရစိတ်ပေါ့နော်အဲ့လိုလေးဖြစ်နေတာပေါ့အသက်ကိုတတ်မှတ်လို့မရဘူးလေတချို့ဆိုလို့အသက်40နဲ့ကြောင်တောင်တောင်တိရမလားဟိုခလီကလာအလုပ်တွေလုပ်နေရသေးတယ်အများကြီးရှိရတယ်လေနော်ဟို age is a number လေသွားပြီးတော့အဲ့ဒါကိုလူတယောက်ကဘယ်လောက်မကျိုးရဖြစ်တယ်ဆိုတာကိုအသက်နဲ့သွားပြီးတော့တတ်မှတ်လို့မရဘူးတချို့ဆိုလို့26 29ကွာဒါပေမဲ့ three mentality ကအသက်12နှစ်အရွယ်ကောင်လောက်တောင်မရှိတဲ့ဟာရှိရလေတချို့ကကျော် 13 နှစ်ဒါပေမဲ့အဲစဉ်းစားပြီးခေါ်မှုကကျတော့16နှစ်လောက်ရှိတယ်အဲ့လိုလည်းရှိရပဲဟာကြီးဆိုတော့စဉ်းစားပြီးခေါ်မှုကြောင့်လို့ပဲထင်တယ်အခု AC ဖျားတုံးစုပညာရေးအကြောင်းလိုက်ကိုရောက်ရှိနေပါတယ်အဲသူရဲ့ပစ္စည်းကတော့ဒါအလှငွေပေါ့နော်အတိကရယ်ပြီးတော့စားရိတ်တွေရရဲ့ဒါဟိုဟာစားတော့ဖယ်ရည်ပေါ့ကောင်းပါတယ်လူရခန္ဓာစက်ကရွှေတူမရှိပါဘူးလူလိုက်တယ်ပြောတယ်ပေါ့အဲ့ဒီသူများတွေအများကြီးတူနေနေရတယ်ဆိုတော့မလူမလူချင်းဘူးဆိုတော့သူများနဲ့မတူချင်လို့မဟုတ်ဘူးเนาะအဲ့လိုမျိုး attention အရင်ရတယ် activity အရင်များတဲ့နေရာကြတော့လေဟိုတိတ်မလူအပ်တော့ဘူးလေဒီမှာလူအပ်တဲ့နေရာအများကြီးရှိသေးရယ်ဆိုတော့အဲ့လိုမျိုးရှားပြီးတော့ပေါ့ activity အနည်းဆုံးနေရာလေးလာပြီးတော့ရှားတာပေါ့တစ်ခေါက်နဲ့တစ်ခေါက်မတူပါဘူး